အားလုံးမင်္ဂလာပါအခုဗီဒီယိုလေးကတော့ဘိုးကြီးနေမျိုးစင်နဲ့ဖမ်းမိထားတဲ့ဒီလေမူဘုံမူခိုင်တက်မိုးတို့ပေါ့နော်တွေ့ဆုံတဲ့အချိန်တုန်းကအင်တာဗျူးထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ပေါ့နော်ဒါဘိုးကြီးနေမျိုးစင်ကိုရိုက်ထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်အဲ့တော့ကျွန်တော်စကားအများကြီးပြောမယ်နဲ့ဘာတွေပြောထားလဲဆိုတော့တွားပြီးကြည့်လိုက်အောင်နော်ဒီအနာသိန်းတဲ့နေ့တုန်းကဘယ်မှာရှိတယ်ဘယ်လိုအခြေအနေရှိတယ်တတိယအခြေအနေလေးကိုဖမ်းမိဖောက်ပြောပြအဲ့အနာသိန်းတဲ့နောက်စိတ်ခံစားချက်ဘယ်လိုရှိလဲအနာသိန်းတဲ့နောက်တတ်ထားပါจุติละจุติอืมแล้วเนี่ยตะลิงจิตะลิงตะลิงสนามบาติอืมก็ถึงจะมาตะลิงมาเต็มไปป่ะตัวนี้เนี่ยเรารู้สึกมีการรู้สึกอยู่ป่ะอืมแล้วตามที่ค่ะดีป่ะอืมพอดีแล้วใช่ป่ะโหนี่คือต้องการดีอืมมานั่งอยู่นี่สิโหฉันดูฉันดูการนี้ไม่ค่อยมากนะป่ะเนี่ยคือประมาณအဲ့တော့မလုပ်တည်။အားကြောင့်ဒီလိုလုံးဝမနှမစင်။အဲ့ဒါကိုတန်းချီရနေတယ်နော်။ဒါလေးကိုဒီစပွဲလေးကိုအကျစ်ပြီးတော့နိုင်ငံစံတိုင်းကိုပြည်သူ့ကောင်စီချုပ်ထုတ်ပြီးတော့ဒီပြီးတော့မှာစီးပွားဖွင့်ပြီးတော့ဒီဘက်ကိုဒီ transformation ပြင်းပြတာကနေမင်းလုပ်ခဲ့။အမင်းလုပ်ခဲ့။လုပ်ခဲ့ပြီးတော့ငါဦးသိစီပြီးလုပ်ထမှာလေ။အားလုံးကဟိုတော့တော့ဒီစီပီပီနဲ့ဟိုတိုက်ပွဲတွေချိန်တော့ဒီတော့လည်းမများဘူးနော်။တွားတယ်များနဲ့တွားလို့ရတယ်နိုင်ငံများနဲ့ဒါလို့ရတယ်ကားစီဒီလိုကြောင့်ပုံကြီးလိုကြောင့်ဖောက်ပြီးနည်းနဲ့ပြန်ပြီးတကယ်ရောထန်ကောင်းပါ။အတက်ဒူးတက်နေညောင်းနေတာ။ဒီစီဒီလေးတော့ဟိုလုံးဝတရားရံပိုင်းလို့ဒီပုံစံနိုင်ငံမျိုးမဟုတ်သေးဘူး။တပ်ပကအရောက်တောင်းနေဆိုပြီးဦးသိစင်ရံလည်းဟိုဆက်တပိုင်း။ဆက်တူပါလေဒူပါဟိုပါဖြစ်တယ်။ဒီနေ့တော့ရောက်နေချိန်မှာလည်းပါနေဆိုနော်။အဲ့လိုမျိုးနဲ့တွားတယ်။ပါပြီးတော့မှတော့ process တူတူနဲ့ထည့်ရောက်တယ်။အဲ့ချိန်ကြီးကျွန်တော်တို့တပ်ကဟိုလုံချာရှိတဲ့လုပ်ပဲဖွက်ဖို့ပဲဟိုပါဖြစ်ရမှာပေါ့။ဟိုအဲ့ဒါနဲ့လာမလို့ဒီတိုင်းပဲဆူရရအောင်ပါအတက်ရှိတာတက်ရှိရကျွန်တော်တို့ကတော့လောလောရည်ရည်အတူဝေးပါလာတယ်ဆိုပေမဲ့လည်းဒီဥစ္စာပေါင်းလက်ထက်ကပြောတယ်လို့ပဲဘာလို့ဒီက VCP ဖြစ်လို့ရှိရင်ဘယ်လိုမှမနေပတ်ဖို့ပြန်သွားမယ်ဆိုပြီးတော့ပြောပြတာဖြစ်နေတယ်စာမေးတွေကပတ်ဖို့လာတော့ဆိုတန်းတွေကကိုပြန်အောင်ပါအဲ့အဲ့လိုမျိုးလေးတွေနင်းပန်ကောင်းတယ်ဘယ်တိုင်းကောင်းအဲ့တော့အနာသိမ့်ပြီးတဲ့အချိန်မှာတို့တဝင်းထဲမှာဘယ်လိုတချို့တွေဘယ်လိုခံစားကြလဲဘယ်လိုပြောကြကြတချို့တွေကစိတ်ဆိုးကြเดี๋ยวมันจะซุ่มๆอ่ะถ้าการโดดๆๆแล้วล่ะผมคิดถึงปั๊นเลยสิดีนี่คิดจริงๆเปลี่ยนไม่ออกจริงเหรอเออพูดเลยไม่ได้พูดแล้วคือส่วนนี้ไว้ตัวเลยจะจิตใจสาซะมั้ยล่ะแล้วก็เป็นเฉยๆเนี่ยที่ประเทศเราวันลาจะไม่ได้เฉยๆเฉยๆที่มีจริงๆเนี่ยสิทธิ์ตรงนี้ขึ้นมาตอนนี้อ่ะเราก็ไม่รู้จักอะไรเลยแล้วก็อะไรนี้ลงได้เลยสูงจริงๆครับผมก็ไม่รู้ความรู้สึกแต่ทุกอย่างก็ทํามาแล้วชื่อตามใจဒါကကျွန်တော်ဘုရားနေကျွန်တော်ပြည့်ခဲ့တော့ကျွန်တော်တို့ကတော့ကြိုက်တီဖြစ်စီကြိုက်တီဖြစ်စီဟာဒီထက်မှလည်း20လောက်နေတာလေမိသားစု background နေနေလေဟိုဖြစ်လာအခုတို့တော့လည်းတတိပြစီပေါ့ဗျာဟိုအလောက်ကြီးနေမလုပ်မလုပ်ရဲဘူးပေါ့နော်မရှိတဲ့ရှိတာဒီလိုပဲကြီးလိုက်နားလိုက်နေလို့ကျွန်တော်ဆက်သွားတယ်နော်တောင်းပြီးနေစားပထမထန်းဆောင်ရတော့လောက်ရအောင်ဘယ်လိုမျိုးပေါ့စတော့ညီလေးအခုတက်ထဲမှာကြံခဲ့တဲ့လေတက်ကတော့ကြီးလေပေါ့တကုတ်တပတ်စင်နေတဲ့တင်ငယ်ချင်းတို့ရဲဘော်တွေရောအခုဒီချင်းဒီဘက်ရောက်ပြီးဒီလိုတွေ့ကြုံခံစားပြီးလက်ရှိလည်းမင်းဟိုအခုလောက်ကင်တာကစားပြီးလက်နဲ့ချရဲဘာလဲဆိုတော့နောက်ဆုံးချင်းတွေလည်းပြောပြပြီးအဲ့တော့မင်းလည်းပညာတတ်တယောက်ပဲ pilot တယောက်ပညာတတ်တယောက်ဆိုတော့လက်ရှိတက်ခဲ့အနေထားနဲ့မင်းအွန်လိုင်းရဲ့ဥဆောင်မှုရဘာတွေဆက်ဖြစ်သွားနိုင်လဲတက်ဖို့ဝင်နေတဲ့မိသားစုတွေကဒီတိုင်းဆက်သွားတယ်လားဘလို့အကြံပြုချက်မျိုးတို့ပြီးခြင်းလဲဘုန်းကြီးနေမျိုးစင်မိခွန်းနေကောင်းတယ်နော်ဦးလင်းလည်းလာပြောအာမနာလည်းအဲ့ဒါပြောလို့ရှိရင်တော့ဟိုဒီတိုင်းဟိုကျွန်တော်တို့တစ်ခါပြောလို့စိတ်မတိုက်ချင်ဆုံးလူသားဆက်ထားတယ်။အင်းဘာကြောင့်လဲဆိုတော့ဆက်ထားမှလည်းမိသားစုရှိရှိအေးပေါ့အေးပေါ့နော်ကျွန်တော်တို့လူပဲအခုဆိုကျွန်တော်မိသားစုလည်းကျွန်တော်ခွဲနေတာဒါကကျွန်တော်ဘုလို့ကျွန်တော်ထင်တယ်အတဏ္ဍာရုံးမှာဖြစ်ကိုလည်းခွဲနေရတာပဲအခုဆိုရင်ရှမ်းမြောက်ဘက်မှာအခုကအခုရခိုင်အခုမှလူလုံးမှာအဲ့တော့ခွဲနေတဲ့သူတို့မိသားစုတွေစိတ်ကပူပန်နေကြတယ်အေးပေါ့ဒါပဲပူပန်ဒါကခွဲတယ်ကျင့်ပဲရှိသေးတယ်။ကြာ။တိပြီ။ဘယ်လိုချမ်းချမ်းလဲ။မိသားစုအခုကျွန်တော်မိသားစုဆိုရင်ဟလာကျွန်တော်မိမဆိုရင်ခုလောက်ဆိုမက်ဂရာမြေလူဖြစ်နေတာ။လူတင်နေမောင်းထုတ်ခံရလောက်တဲ့အနေထားရှိနိုင်တယ်လို့ထင်တယ်။မောင်းထုတ်ခံပါလဲ။မောင်းထုတ်ခံ။မောင်းထုတ်ခံရဟိုခုနကချိတ်ပိတ်တာလို့မတင်းတာလို့မလုပ်ဘူးဆိုလို့ရှိရင်တော့ကျွန်တော်မပြောတတ်ဘူးပေါ့နော်။ဒါနဲ့ကျွန်တော်ကမမြင်ရဘူး။ဟုတ်ပါဘူး။အဲ့တော့ဒါမှလည်းဟိုမောင်းထုတ်ခြင်းဒီမောင်းထုတ်ဖြစ်စီတက်မအင်းတော်ဦးစီရှိတော့။အေးပေါ့။အဲ့တော့သူမန်နေကြည့်ခွဲရ။အဲ့တော့အဲ့ဒီလည်းကများနေတော့များနေတော့အပေါ်မှာတော့တော်တူကြည့်လို့မြင်မှာနေရတဲ့နေရာနဲ့အဲ့ဒီဒုက္ခကိုမခံစားရတဲ့လူပါတော့ဒါကိုမသိဘူးသိဘူး
မတင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီတိုင်းဆက်သွားနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတော့ခံစားနေရတဲ့ဧည့်သည်တွေတိုင်းဝင်ကြီးများလာပါညာလာပါညာလာတာကကောင်းတာကမကောင်းတာလားဆိုမကောင်းဘူးနော်အဲ့ဆိုအခုဒါကဆာမှုတဲ့ပါဝင်ဘုံကျုပ်6ရောက်လက်နဲ့ချလိုက်တယ်ဆိုတော့ဟာအခုကြာတော့သူတို့လှုပ်ဆောင်ချက်ကဖြစ်တင်သလားမှန်သလားဘယ်လိုမြင်ပေါ့ညာစီတရားကကျွန်တော်ပြောသလိုပေါ့သူတို့ကကျတော့အောက်ကအတူတည်နေအခုကျွန်တော်ဖြစ်တယ်လို့ပဲသူဓာကစားအောက်မှာရှိတယ်မိသားစုတွေသူမြင်တယ်ဟုတ်ဟုတ်ကလေးတွေမြင်ပြီဟုတ်ဟုတ်မျိုးသမီးတွေမြင်ပြီအဲ့တော့သူတို့ဆက်တိုင်းတွေဆက်လုပ်နေလို့ရှိရင်ဒီမိသားစုတွေဒီကလေးတွေဟုတ်ဟုတ်ညာဟုတ်ဒါကိုသူတို့ကနေခဲ့မြင်တယ်မြင်နေချိန်ကျသူတို့မလုပ်တော့လုပ်တော့လာဖြစ်တဲ့အတွက်ဒါသူတို့ရက်တာရက်ပြီးတော့မှန်တယ်လို့မိစသားတယောက်နေတဲ့အချိန်ချင်းပါတယ်ဘောသူတို့ကတော့အဲ့လိုမျိုးပဲကျွန်တော်ဤတင်းကြတော့ထားတာလည်းအမီမိဘတပည့်စိတ်ထန်နေတယ်ဒါသူတို့တို့သွားတယ်လို့ပဲကျွန်တော်ယူဆတယ်နော်ဒါမဲ့အဲ့ဘဘူးချုပ်6ယောက်ကတော့ကတော့တယ်နေပြီးတော့ချုပ်ထဲမှာကိုညီထဲတောင်ဆိုးရတဲ့အနေထားကြီးကြုံနေရပွဲရှိတယ်ဟုတ်ကဲ့ဒါဆိုတော့မင်းအောင်လည်းကသူ့ဩဇာကိုမနာခံဘူးသူ့တတင်းပုံကင်တယ်လို့သူတတ်မှတ်လိုက်ပြီဆိုရင်ရဲဆဲဆဲနှိမ့်ဆက်တဲ့သဘောရှိတယ်ဟုတ်ကဲ့ပါဒါဆိုတော့ပတ်စဉ45ကတိုင်းမှုတယောက်ဆိုရင်သူ့ဘူးဘူးဆိုကကိုတောင်းလျှောက်ဆက်သွယ်နေတာตุตุตาไดงว่าไม่รู้จริงป่ะไม่ปี้ดามันนากันชื่อแล้วมันตกไม่ตกแล้วพักกันแล้วพักพี่แล้วชุบแท้มาทําเลยแล้วกลากวยรอบจ๋ามาตีบ้าเลยตีบ้าเลยสรุปตรุสปอกันเนี่ยสรุปหลูไดงมุแล้วไม่ฉันตัวแยเสร็จๆลุลิลุทาชื่อเลยสรุปไอ้บุญมุชื่อ6กับกุญีที่มาเนี่ยด่าแท้กูบุญมุซูยาได้นี่ถ้าจุเนี่ยได้เนี่ยป่ะอ๋อเนาะเออกุญีอ่ะเมดิเบตออนไลน์เนี่ยเป๊ะๆกูมินุยังตรุตัดแมกแค่ได้หลูอ่ะดิโหลพอๆยื้อๆเค็งๆเมนทาพี่แล้วมินุชิ้นๆหลูเสียก็หมัดพี่แล้วกาขวยไปเกเรไม่ยอมเลยอ่ะตู้ไม่มนากันได้ทีนี้ปกันได้ทีนี้เยเสเสหลุดได้เยเสเสหลุดนี่สรอกโหกุญีตังเงินจีนนี่ตัดแท้หลูนี่โหเนี่ยบ่ดูๆเนี่ยบ่อมาสกาสิตาเดียวนี่บลูจิ่ญญันเต็มกูบอกเนี่ยกูเลยสิตาเดียวนี่สิสะตะกระโดดเซ็นเลยเนาะกูเลยเลยโจ้ษาเนี่ยเมนนี่เนี่ยเอาซုံးฉิ่งที่ไม่ยอมละคายน่ะลุกขึ้นอ่ะดิกูพัดขึ้นอ่ะดิဒါမှဒီမှာအသက်ရှင်ရကြတယ်အဲ့တော့ဆက်ပြီးတော့မိုင်းမဲကျင်နေတဲ့လူတွေကိုဘယ်လိုမျိုးအကြံပေးခြင်းလဲဘုရားတူတူနေဆိုရင်တော့စစ်သားတိုင်းကကျွန်တော်တို့ချင်းဝ60อือဟึချင်းဝ60တိထားတာอือဟึအဲ့ဒါမှမှာပြည်သူပေါ်ပြည်ကျင်းရမည်ချင်း10ပါရှိဟုတ်တယ်အဲ့ဒီ10ပါကိုရန်ပြည်တော်မြို့တော်ပလီတော်ရုပ်ပြည်တော်စိတ်ထဲကနေကြည့်လိုက်ပါကြည့်လိုက်လို့ရှိရင်ကိုလုံးနေတဲ့အလုပ်ကမှန်လားမှားလားဆိုတာကိုတော့ပေါက်လာနေတယ်ပြီးတော့နောက်တစ်ခုကကျွန်တော်တည်းကြည့်ပြီးတော့เนาะကျွန်တော်တည်းကြည့်ကျွန်တော်ပုံစံနဲ့ကြည့်ပြီးတော့ဒီဒုမန်ပိတာစုတီချန်နယ်ဒါကြည့်လို့နေမြန်မာရှိတဲ့လူတွေကြည့်လို့နေမြန်မာမရှိတဲ့လူတွေအင်တာစုတီအားလုံးရဲ့စိုးရိမ်ပူပန်မှုအဲ့ပူဆွေးထောက်ကအင်းအဲ့ဒီများတော့ချုံလာတော့ပါလေအချုပ်ရင်းမျိုးဆိုလို့ရှိရင်ချင်းမို့ချင်းကိုကိုပဲလည်းကံရောက်လာတယ်နော်ညာကျွန်တော်လည်းပဲဒီညာကိုရောက်နေတယ်လို့ပဲထင်တယ်ဟေ့ပေါ့အဲ့တော့သူတို့ခုနကနော်ဂျာပဲဖြစ်ပြောမယ်ဆိုတော့နော်သူတို့တွေကစစ်သားကျင့်ဝတ်60ရှိတယ်တဲ့အဲ့ထဲမှာပြည်သူကျင့်ဝတ်က30မျိုးရှိတယ်ဗောနော်သူတို့အကုန်လုံးသိတယ်ဗောနော်ဒါပေမဲ့ဘာဖြစ်လို့သူတို့အလောက်ထိမိုက်မဲနေကြလဲစဉ်းစားလို့ကျွန်တော်တို့ဖြစ်ပြရတယ်ပြန်ခုတောင်းမှာလေးရှိနေနေမယ်လို့ထင်တာဗောဟုတ်တယ်ဗောဒါပေမဲ့လည်းကမ္မတင်မထင်တာဖြစ်တယ်ထင်နေချင်ကြလို့ရှိဖြစ်တယ်အဲ့တော့လူကျွာလဲကိုဖြစ်မှာလာလာနားကိုပေါ့ပေါ့မီဝါကြာပါအဲ့ကံမာတူလားဟာအဲ့ဒါကြောင့်လဲကျွန်တော်ပြီးခေါ်ပြောင်းသွားတယ်ဆိုပြောပြတာကျွန်တော်ဒီကနေပြီးတော့ကျွန်မမျိုးနဲ့အချိန်မှန်များတက်ရှင်နေရတဲ့တိုင်းပြည်အခြေခံသွားပြီးဖက်ဒရယ်ဒီမိုကရေစီစနစ်တွေဖြစ်သွားပြီးဒီမိသွားတဲ့နေရာပြည်သားစုနဲ့တူနေလို့ရပြီဆိုတော့ကျွန်တော်လည်းအခု43နှစ်ပေါ့ကျော်ပြီးဆိုရင်အဲဒီအချိန်ပြောင်းရောင်းရင်ကျွန်တော်ကကြောက်ရမှာလို့ဒီတိုက်ခိုက်တဲ့ဥစ္စာကြီးဒီတမှုတို့တည်ကြည်တဲ့ဥစ္စာကျွန်တော်မျိုးစင်ကြတယ်ကျွန်တော်သားတူကြီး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 ထိတယ်ဘာမှမထက်တော့ထက်တော့ဒီကတော့လူခန္ဓာတို့တားကျွန်တော်မိသားစုမှာကျွန်တော်တယောက်ပဲရှိတယ်။ခန္ဓာရတာခန္ဓာရအားလုံးကရတာစပါးရီတမားနဲ့ဟိုတယောက်ကအခုတယောက်ကတော့အရင်ချင်းမှုတက်ဒီမှာသူကဟိုကပေါ့လူပြင်ညာဟိုကဒါပဲရှိတယ်။အမတယောက်ကတယောက်ရှိတယ်။အဲ့တော့ကျွန်တော်တယောက်ပဲဒီမှာရှိတယ်ဆိုတော့ဟိုကျွန်တော်လည်းကျွန်တော်မိသားစုကျွန်တော်မှာသားလေးတယောက်တကယ်လေးတယောက်ရှိတယ်။သူတို့ကတော့မှဒီတိုက်ခိုက်ရေးပဲဒီတက်ကျွန်တော်ရင်းနေအဖေပြောတာကြားတယ်အဖေကစစ်တပ်ဝင်မယ်ဆိုတော့သူအမေကပြောတယ်စစ်ဆိုရင်ရေးစစ်တော်မှာကြီးအောင်စစ်မတော်ဘူးဆိုလို့ပြောတယ်ကျွန်တော်လည်းအဲ့လိုဖြစ်သွားတယ်စစ်ကိုမုန်းသွားတယ်မုန်းသွားတယ်မုန်းသွားတာတည်းကြက်သွားတယ်
ကျွန်တော်ကတော့ကျွန်တော်ခံတာဒါလည်းအတ္တမဝါရောက်ကျင်သုံးတဲ့ဆရာနာရှင်စနစ်မို့လို့ပါမှန်ပါတယ်မှန်ပြည်သူကိုကာကွယ်ဆောက်ရှောက်တဲ့စစ်သားကောင်းပြည်သားဆိုတာထမ်းဆောင်တဲ့ ပြောတာလေပြည်သူပြည်ချင်းမကျင်းဝင်ဆဲပါဒါမျိုးရရှိကိုယ်တိုင်းတိပါလေခဲ့နေမြောက်နိုင်အခုအမိပြီးပြီးတော့ပြည်သူတွေကိုလိုက်တိုက်ခိုင်းနေဆိုချင်ပါဘူးဝင်ကြီးချိန်ခဲမှာလေးမောပြန်တက်မဲ့အချိန်လင်းတကားပေါက်တဲ့ဝင်လိုက်တဲ့ချိန်မှာငါဒီကျင်းဝင်ချောက်ဆဲတွေကပြည်သူပေါ်ပြည်ချင်းနဲ့ကျင်းဝင်နဲ့ညီချက်အလုပ်ကိုလုပ်ဖို့ဟုတ်ရလားဆိုတာကိုငနေစဉ်းစားမှုမစဉ်းစားမိဘူးလား
ာဟာဒီနားလေးတစ်ချက်နော်ဒါတော့မဟုတ်ခါတော့ target ဒီဘုံနေဘလို့ခြေခိုင်းလေးဆိုရင် target ကိုဘလို့ရလဲဆိုတာပါနော်ရေဆိုင်တိုက်လေဇွာမှာဒီမှာမရှိတော့ဘူးอืมဒီလိုလည်းမရှိတော့ဘူးဘယ်သူမှလည်းမရှိတော့ဘူးနောက်ဆုံးဒီလိုမျိုးဟိုဘယ်နေရာကိုထွားပြီးတော့ကိုချင်းပါဆိုအဲ့နေရာမှာကရန်သူဆက်ဆံရချဒီလိုမျိုးနဲ့ကျွန်တော်တို့ကိုတက်ပြေးတာတက်ပြေးတဲ့အချိန်ကျတော့ကျွန်တော်တို့လည်းတူတူပြင်မရှိတဲ့ပြည်သူကောင်းဖို့ဟိုဘယ်လိုလုပ် data သားဆိုတာကဦးကြီးတက်ခဲ့စာလို့ရှိရင်ကိုကြီးတက်စာလို့ရှိရင်ကျွန်တော်ကလေတဲ့အနေနဲ့ရှောက်ပြီးတော့တာအောက်ကိုပြင်နေရတာဟိုအောက်ကိုပြည်သူတယောက်ချင်းချင်းမြင်လို့ဟိုရန်သူမြင်လို့တတ်လို့မြင်နေချင်းတာအဲ့လိုမဟုတ်ဘူးကျွန်တော်ကမြင်ရရင်ချုပ်တော့နေကောင်းကောင်းလို့လာပြီ။ဒါလည်းအဲကြောင့်ကျွန်တော်တို့တတိရှိချင်အောင်ဆောင်နေတာ။ဘုရားတိုင်းသူပြောလို့ရှိရင်ကျွန်တော်အဲ့တော့ကျွန်တော်တို့အကူကြီးစုဖွဲ့တီတော့မျက်နှာချင်းဆိုင်နဲ့ဒုသက်ကုတက်နဲ့ကုမတက်ပြီးတော့တောင်းတဲ့တရားအဲ့လိုဖြစ်နေရတာဟုတ်ပြင်းနေရတာမဟုတ်ပြည့်ရဲဘူးပေါ့။အေးကျွန်တော်အခုချိန်ဆိုတော့ပြည့်စုံတယ်တော့ဖြစ်နေလေဖြစ်စီနေဘူး။ခြေအပိုင်းတော့တွေလည်းတိလာတော့ပြီပေါ့။တမမှုတွေတက္ကစားမှုတွေဒီလက်နဲ့ချရတယ်ဖန်စီခံလာပြီ။မင်းအွန်လိုင်းကိုလည်းပဲနိုင်ငံတကာကအခုသူတပြင်းတရုတ်ကတော့မှလက်မခံတော့ဘူး။ထားရတယ်ကလက်မခံတော့ဆိုတဲ့အကြောင်းကြီးပြလာတယ်သူလည်းနိုင်ငံကခုံယူနေရတဲ့အမှုတွေဖွင့်လာတာမကြခင်မှာသူတို့တရားခံဖြစ်သတ်မှတ်လာတဲ့နေခိုင်းလည်းရှိတယ်ပေါ့အဲ့တော့လုံးလုံးကြီးဘယ်ပေါင်းစုံဟာချူရင်းပြည့်စည်နေတယ်သူကိုယ်တိုင်ပြတ်ထန်းနေဆိုတဲ့2008ပြည့်စည်ပုံသူကိုယ်တိုင်ချိုးပေါက်တာလေဟိုဒါဖြစ်စည်းဖြစ်သိမ်းပြစ်လိုက်တဲ့သဘောရှိတယ်ပေါ့အစားအသောက်ရပြည့်စည်နေမှတည်ရတယ်ဘာဖြစ်လို့ဒီလေတဲ့ပိုင်းလို့ဒီအပေါင်းရင်ရရှိကြီးတွေကသူ့ရဲ့အမိကိုဆက်ပြီးနာခံနေတယ်လို့ကိုကြီးထင်တယ်မိသားစုကိုချုပ်ထားလို့လားဒါမှမဟုတ်ရပိုင်ခွင့်နဲ့ဒါမှမမောပဲကောင်းလို့လားဒါမှမဟုတ်ဘာမှကိုမတိလောက်အောင်ရရှိကြီးတွေကလည်းပင်းလုံးဖြစ်နေတယ်ဟုတ်ကျွန်တော်တို့တက်တယ်ဘုန်းကြီးခုနပြောတဲ့အဖြစ်သုံးခုတည်းပါတော့ဒါလည်းဘင်းလုံးဖြစ်တာမှဖြစ်နိုင်ခုနပြောသလိုရပိုင်ခွင့်နေမမောစရာရှိရပိုင်ခွင့်ရှိမယ်ထောက်ထားစရာရှိတယ်ဒီစားစုထောက်ထားစရာရှိအဲ့ဒါအရင်နဲ့လက်ရှိနေတဲ့နေရာနဲ့ကြီးတုံးညီတဲ့ဖြစ်တယ်နော်ကောင်းကောင်းမွန်မွန်နဲ့နေနေရတယ်ဒီအချက်တွေကြောင့်ကျွန်တော်ယူဆတယ်တချို့တွေလည်းဟိုဒါရင်တရားရတိုင်းတော့မှန်နေတယ်လို့ဒီတိုင်းဘုံပါလေအကုန်ထင်းပြီးလို့ကျွန်တော်ဆက်အဲ့တော့ဂျူဆာကြီးထင်မြင်ထားပြီးတိုင်းပြည်လည်းဒီလောက်ထိပြက်လာပြီးသုံးနှစ်နီးပါးလည်းဖြစ်လာပြီးစေဝါကြီးလည်းအစားဆုံးကျလာပြီးပညာရေးတွေကလေးတွေတို့ကအတိရောက်နေပြီဆိုတော့ကိုကြီးသင်ပြီးခဲ့တယ်ဆိုတော့လက်ရှိတောင်ထန်းဆောင်တဲ့ပိုင်လော့တွေကိုကိုကအကြံပေးစကားပြောချင်တာကွာမင်းတို့လီဒါထက်ကပိုင်လော့တယောက်လောက်သာယောက်ျားကောင်းစစ်သားကောင်းစိတ်ဓာတ်နဲ့မှန်ကန်ရဲရင်နဲ့စွန့်ပြက်ချက်ချရဲမယ်ဆိုရင်သူ့မှာတက်ဆင်ပြီးတဲ့လက်နက်နဲ့မင်းအောင်လိုင်းရဲ့တက်ထားတဲ့ချက်တစ်ခုကိုသူကျဲပြလိုက်ဖို့အဲ့လောက်ထိကိုဖြစ်လာနိုင်စမ်းမရှိဘူးသူ့မှာဘလို့ကန့်သက်ချက်တရှိသူရွေးချယ်ပိုင်လို့မရှိဘူးဘလို့ကတော့လုပ်လို့မရဘူးဗျာဘလို့တွေဖြစ်ဖြစ်ပညာလို့လဲဆိုတော့အဲ့နေရာတွေမှာကျွန်တော်တို့လည်းဖြတ်တန်းပြန်လို့မရပြန်ခွင့်မရဘူးဆိုတာဘလို့မျိုးသူကကျွန်တော်တို့ကဘာပေါ့ဒီချောင်းနဲ့တာပီးစနေနဲ့ထိချုပ်တာအဲ့မှာကျွန်တော်တို့ပြောရင်တော့ပပလို့ခေါ်တာပေါ့ပပဆိုပရိုဟက်ဘစ်တက်ဧရိယာပေါ့ပြန်တန်းခွင့်မရဘူးဆိုတာလင်းရင်အော်တိုထိချုပ်တဲ့စနေမှာရောအဲ့ဒီထဲကိုဝင်လို့မရအောင်လုပ်ထားတာလားဒါမှမဟုတ် pilot ကဒီ prohibited တားမြစ်ထားတဲ့ area မလို့ငါမသွားဘူးကွာဆိုပြီးတော့မသွားရဲလို့မသွားတာ။ဒီကသွားလိုက်တာနဲ့အဲ့နေရာကိုဟိုနှခမ်းသားတော့ဖြတ်သွားတာ ਨੇ ။ပြချခံ။ပြချခံရမယ်။ပြင်ချဘူးဆိုလို့ရှိရင်ဝန်နေပြီးခိုင်အောက်ရောက်လို့ရှိရင်ရေးခံရေးရှင်းချက်ရေးတာ။အဲ့ဒါကနှခမ်းသားလည်းရှိတယ်။အထက်ထိရောက်တာပေါ့လေ။အဲ့လိုမျိုးစနစ်လုပ်ထား။ဆိုတော့အထက်ထိမပြောင်းမင်းနဲ့ကတော့တာဝေးပြေဟိုးအမြင်ရနေပြီးတော့တနည်းအားနေပြီးတော့အဲ့ဒီ target ကိုထိအောင်ချိန်ပြစ်နိုင်တဲ့လက်နက်တွေရောလေးမှတက်ဆင်ပြေးတာမရှိဘူးလား။ဒါတော့မြင်ဘာကိုကိုကြီးပြောတော့မင်းနေချုပ်ခံထားတဲ့နေရာတော့မှအမောင်လေးကနေဘယ်ရမ်းမင်းပြစ်သွားတယ်ဆိုတော့ဒီလောက်အဆွမ်းထက်တဲ့လက်နက်တွေရှိနေတာပဲ။ pilot တယောက်ကဆုံးဖြတ်ချက်ချပြီးတော့ main line စီဝေးချင်းပါနေတယ်ဆိုတော့စစ်စကန်ထားချုပ်တခုသူကဒုံးနဲ့သူပြစ်ခတ်ပြီးတော့တိုင်းပြည်ပြည်သူအောင်ဖြည့်ရှင်းပေးလိုက်နိုင်မယ်ဆိုတဲ့အယူဆမရှိနိုင်ဘူး။အဲ့ဒါတော့အဲ့လိုမျိုး pilot ကြီး
မပေါ်သေးတာလားပြတော့လည်းနောက်တစ်ခုရှိတာကလည်းလေရင်တက်ခွန့်ပေါ့လေရင်တက်ခွန့်ဆိုတာခုနကဘွေးပြောတယ်လို့ပဲဒီဘက်ကကျွန်တော်ဘုံချင်းကျင်ပါလေကျွန်တော်တအားကိုဘုံချင်းကျင်ပြီးဒီဘက်ကတိုင်းသားပြီးဖြစ်ချင်ပါလေကျွန်တော်ဖြစ်လို့မရကျွန်တော်မှာအခွင့်ဟာနာနဲ့ကျွန်တော်အမိပေးမှတက်လို့ရအောင်ဟုတ်ချက်လည်းရှိအဲ့တော့ကျွန်တော်တို့ကလေရင်ကိုစီမံခန့်နဲ့တော့အဲ့ဒီရင်ထုတ်လိုက်ပါအဲ့ဒီရင်ငါတက်တော့မလုပ်လို့မရတက်လမ်းကတော့အဲ့ဒီတက်စီတော့ရှိလို့မရအဲ့ဒီအဲ့ဒီအထက်အဲ့ဒီဆိုတော့လေ operation တစ်ခုကိုသူ့တောင်းပေးလိုက်တယ်သွားတဲ့ operation မသွားဘဲနဲ့သူ့ဆုံးဖြတ်ချက်နဲ့သူဒီနေရာကိုဘုံချက်ပလိုက်တာမျိုးလို့အခုဆိုရင်ကိုလိုပချာကကြိုးစိုးနေနေလင်းလိုက်ရဟင်လိုက်ဆင်းလာလို့ရှိရင်ဘဏ္ဍန်းချိမြင်မယ်ဒေါ်လာဘဏ္ဍန်းချိမြင်မယ်ဒီလောက်ကြီးဖိတ်ခေါ်ထားပါရဲ့နဲ့ဘာဖြစ်လို့ဒီရဟင်နေဒီတိုက်လေနေရကိုလိုပချာကိုဆင်းမလာနိုင်တာလေအဲ့တော့ခုနကကိုကြီးခုနကပြောတဲ့မှာပါတယ်လေအဲ့သူတို့လက်ရှိနေနေရတဲ့ရရှိနေနေရတဲ့ပုံပါဟုတ်ကဲ့ဟိုအသက်40လောက်ကျွန်တော်အသက်40ဆိုအသက်40ရဲ့ဒီဘက်ထဲမှာနေရတာဒီဒီကုန်းတို့ဒီဘက်မှာနေရတာဟိုဘက်ထဲမှာသူနေနေရအသက်40မှာသူ့ရဲ့ background ကြီးရှိမယ်ဒါစုတွေရှိမယ်အသူရဲ့ခံယူချက်တွေရှိမယ်အပွေးတို့လိုမျိုးတတိရှိလို့ဒါအပြင်ပြီးကျောင်းတော်ကြီးကဒီတိုင်းဒီလိုင်းကိုတတိရှိအောင်စက်သားကောင်းစိတ်သက်ရှိအောင်တင်ပေးလိုက်တာပဲမင်းတို့ကြမှာဘာဖြစ်လို့ဒီတတိကမရှိပဲဖြစ်သွားအဲ့ဒါဘယ်လိုခေါင်းလဲဘိုးနေမျိုးစင်မိကတော့ရမ်းမိုက်နော်ဟိုတယောက်ကစကားပြောတာဒါလေနော်ဆိုလို့စစ်တဲ့သူကဒီ never surrender လေးပါတဖြည်းဖြည်းနဲ့စစ်တဲ့သူမှဟိုတဖြည်းဖြည်းနဲ့ဟိုခုနကျွန်တော်ပြောတယ်လို့ဟိုအဲ့ဒါတိကျတယ်ပြောတယ်တိကျတယ်တိကျလာတယ်ပြောမိန်းနာကန်တန်းမူလိုကားလိုညာလိုနော်တဖြည်းဖြည်းကျလာတယ်လို့ကျွန်တော်ပြောရမှာမသိအဲ့လိုမျိုးသူတို့ကဝတ်မှအနေကြပြီဒါလိုမျိုးလည်းကြပြီကြပြီဆိုတဲ့အချိန်ကျတော့ဒီပတ်သက်ကိုဒီလိုမျိုးလာဖို့ပြီးတော့ခုနကဝတ်မှကရပိုင်ခွင့်တို့ပိုင်ခွင့်တိုင်းတာကိုဒီရတယ်ပြရတော့အနေချောင်းတယ်အနေပြောတယ်အဲဒီပုံစံတိုင်းဆက်ထားနေလို့ရှိရင်လည်းဘောကကအစီကိုကြီးပဲအဲ့ဒါဒီပထဲကိုတို့တို့ changes လုပ်နိုင်ရလို့ရတာတို့ changes လုပ်ရဖို့ဆိုတာဟိုဝိခွန်းတော်တို့ဆက်တဲ့လူကျောင်းသားဒီစဉ်းစားတာအများကြီးပဲလေခုနကအခုလိုလိုမျိုးတွေရဆက်တဲ့လူကျောင်းသားတိုင်းမှာရှိတာမှမဟုတ်တာဟုတ်တယ်မို့လားတကယ်ကိုစွန့်ပြီးတော့တကယ်ကိုခံချက်နဲ့လုပ်ရဖို့ဆိုတာပါလေတော်တော်ဘာဖြစ်ရမှာရအဲ့တော့အဲ့ change ဆိုသူကျွန်တော်ယူစားအဲ့ change ဆိုဘာလို့ရအခုအဲ့လိုမလုပ်ရကြပဲနဲ့မင်း my us and မင်းအောင်လည်းနောက်လိုက်လောက်တော့စစ်တပ်ကသူဆိုတော့ပြည်သူတရားလုံးကယုံမုန်းနဲ့စစ်ခွေးကြောင်းလို့အားလုံးကသတ်မှတ်နေကြတယ်ပေါ့နော်မှန်တယ်ပေါ့ကျွန်တော်တို့စိတ်ကောင်းစိတ်ကောင်းဆိုတော့ခွေးလည်းစစ်တာကျွန်တော်လည်းစစ်တာကျွန်တော်တို့ခွေးလို့ပြောရင်ကျွန်တော်အခွေးကြားရင်ဘယ်လိုခံစားရလဲအခွေးဒီဘက်မှာပဲရှိတယ်ဆိုပြီးမဲ့ဘုရားကစစ်တပ်ကစစ်ခွေးတွေကျွန်တော်ကကျွန်တော်စစ်တပ်ကခွေးမမဟုတ်တာနော်တက်မလို့ဒီတားချစ်ကြကျွန်တော်တို့ငွေငွေရဆိုအမေလက်ဆွဲပြီးတက်မလို့ညီတော်ချစ်ကြတာအမေကလက်ဆွဲပြီးတော့တက်မလို့သားကိုကိုယ်ယူအခုနေ့တက်မလို့သားတက်မလို့ညီကပတ်ဖြစ်ပြီးတော့ဒီတင်းနေတဲ့မှာကိုယ်တက်တွင်နေတဲ့မှာပဲကိုယ့်ကိုယ်တုတ်ပြီးတော့တူချာအဲ့ဒါမှားနေတာအဲ့ဒါကိုကျွန်တော်မနေ့ကလာပြီးတွေးမိတယ်ဟုတ်မှားဘယ်လိုတုတ်မလဲဒီမှာနေရာမှာနေလိုက်ရပါနေပေါ့အဓိကအခြေအား right man right place ပဲအခုဖြစ်နေတာက right man right place မဟုတ်ဘူးလက်ရှိဖြစ်နေအဲ့တော့ right man ဆိုလို့စက်တက်စက်တက်နေရမှာလေတို့တိုက်ရမှာလားဒီလိုဖြစ်နေပြီလားဆိုရရင်ကြားတော့ပြင်ကူရကိုကြီးပြင်စက်သားတယောက်ဖြစ်ဖို့ပါလေဘူကြီးဘူကောင်းတယ်စက်သားတယောက်ရဲ့ facility စက်သားတယောက်ရဲ့အာမခံချက်စက်တက်ကထွက်သွားပြီဒါရီယာလည်းပြည်စုံခိုင်လို့နေရစက်သားတယောက်ဖြစ်ဖို့လည်းမလိုကျွန်တော်ဘင်္ဂလားဒေ့ရှ်မှာဘင်္ဂလားဒေ့ရှ်မှာကကျွန်တော်ပြတော့အိမ်မှာတက်စီ driver ဒီတော့တိုက်ပြီးစက်တက်ဒီကနေပြန်အရင်ကတည်းကစက်တက်ရှားလျှောက်ချင်တယ်စက်တက်တွေလျှောက်ချင်သွားကြည့်ရင်စက်သားချစ်ကောင်းနေပါတန်းနေစက်တက်တွေကလည်းနေတယ်စက်တက်တွေကလည်းနေတယ်စက်တက်ကသူ့ကိုအခုကဘယ်ကြောင့်ဒီလိုလဲခိုင်နေပြီစက်သားဆိုတာကပုံနေတယ်အခုကကသူကအဲ့လိုအဲ့လိုပုံစံပုံတယ်အဲ့လိုပုံစံပုံတော့ရှိတယ်ပုံစံကပြုတယ်ဘယ်မှာလဲပုံစံလိုက်နေပြီးတော့လက်ရှိကတော့သူ2020ခုနှစ်ဆန်းရောက်တယ်နော်ကျွန်တော်တို့ဟုတ်ပြီကုလမလို့ဟုတ်ပြီအဲ့ဒီကျွန်တော်ပတ်စီချင်းတာလေးက6နာရီချင်းဟုတ်ပြီတက်နစ်ပေါ့တက်နစ်ကနေပြီးတော့ကျင်းရမှာတက်နစ်ပြီးပြီအချင်းလေးပြီးရဟုတ်ပါတော့တော့ပါတော့လည်းပါတော့ပြန်ကြည့်ပတ်ဆိုင်ရတော့လည်းစူလာတော့နိုင်တယ်လို့အားလုံးပတ်ဆိုင်ရပြီးတော့ပြန်ပြောလို့ရှင်းတာပတ်တော်လို့ရှင်းပတ်ဆိုင်ဒီတကယ်အိုးဆောင်အားလုံးခေါ်ပြီးတော့ဆက်ကြပြန်ဆွေးပြီးတော့ကျွန်တော်စိတ်တုံးကတွားလို့ရတယ်ကွာဟုတ်ကဲ့အားလုံးရှင်းတယ်ကျွန်တော်ပရိုဒူရှင်းဖတ်တဲ့ကိစ္စကအားကြီးတန်းကြီးပြောလို့ရှိရင်ဒီတင်ရမှာအခုစိတ်တုံးတွားတာကတင်ရတတ်တယ်ဆိုတော့ပြောကြတယ်လို့ညီမလေးကတော့ကောင်းတယ်တိုးတက်တက်
Raymond Reckless မဟုတ်ဘဲနဲ့ဒီအာနာယူတဲ့လူတွေကစတက်ကိုကပားစီလက်ကင်တို့လုပ်ပြီးတော့ဒီနေ့တော့အာနာတင်ပေးတဲ့ပုံစံမဆက်တော့ပြန်လာဖြစ်တာဟုတ်ကဲ့အဲ့တော့ကိုကြီးအနေနဲ့ဒီတက်မတော်ရရှိပြောက်စီနီယာဘိုင်လောက်ပြောက်နေတဲ့မင်းအွန်လိုင်းရဲ့လေးချုပ်ထောင်းအခုချိန်မှာမင်းပြောတာအရေးကြီးသူလူစဉ်းစားလိမ့်မယ်ဆိုရင်အဲစကားမျိုးပြောချင်ဘူးဘုမနေနေတယ်ဘာမှဘာမှကြောက်မလို့ကိုယ်တတိမျိုးလာပြောအဲ့တော့ခွန်ကြီးကပြောရမယ်ဆိုလို့ရှိရင်တော့အပတ်တိတ်ကပြီးတယ်ပြီးတယ်ဟုတ်လားပြီးတယ်လို့ပြောစံမမျိုးရှင်းပြောအောင်ဘာလို့ဒီအနေနဲ့ထားကောင်းတယ်ဆိုတာပြောပြပါဦးဒါမျိုးလည်းလူချက်ထွားအောင်နောက်တစ်ချက်ကနောက်တစ်ချက်ပါချက်တော့အနည်းငယ်ပြစ်ပေါ့စတားစတဲ့လမ်းမှာပဲနေရာတမင်းရအမဝင်ဆွတ်နေတာကိုဆုတ်ခွာအောင်ပေါ့ဆုတ်ခွာဟုတ်ပြီနောက်တစ်ခုကတော့ကျွန်တော်ဆက်စုထားတဲ့ပြီးဆုံးမှန်တဲ့ဒီကွာတာစစ်ကောင်ကောင်းနေတော့ကျွန်တော်စမ်းစမ်းတော့ဆိုင်ရတယ်ဘာသာမှာစစ်နေညင်းကြီးစုစောင့်ကြည့်ဒီကဒီကဘာစစ်ကြည့်ညင်းအောင်ဆုတ်ခွာကြည့်အဲ့တော့ဒီလိုစစ်ကကျွန်တော်ကခုစချက်မှောက်ရှိပြီဒီကချက်ဒါလည်းအလုံးမြင့်ကြက်တန်ရင်းစုပါတစ္ဆာကိုပေါက်လာတယ်စဉ်းစားပြီးကြည့်စားပြီးတော့ဒီတော့လည်းမပြေခွဲရအောင်ကျွန်တော်တို့ရဲ့ဟိုပုံချက်ရှိတယ်။ဘိုင်းကားစလုံးမျိုးလည်းမပြေခွဲရအောင်ချုပ်ချာအောင်လည်းပြီးတယ်။အခုလည်းတိုင်းသားများပြေခွဲပါဘူးကျွန်တော်တို့လည်းဘာမှဆိုရင်လည်းကောင်းမှုဆက်ဆံတယ်။ဒီလိုလိုဆက်ဆံတာ။နော်ဒါကသူတို့လည်းသိပြီလား။ဒီမှာသူကိုယ်ရင်ပြောရပါတော့ကောင်းကောင်းဆက်ဆံတယ်ဆိုလို့မှာတော့လက်ထဲမှာလည်းပါလက်ထိတ်ခက်တာတွေပါမှမရှိဘူးเนาะပို့လို့ရှိရင်ဒီဒီမနက်ညနေလေးကပလပပပလေးရှိနေမနက်ညဒီမနက်ကပလပပပလေးရှိအတူတူရေဒီလိုကျတော့တူတူနေလေးဒီလိုစစ်ပလပပရောင်းချက်တူတူရေဒီပဲချက်သူကတာရင်းနေတယ်ပို့ချက်စနေပို့လို့ရှိနေဒီမျိုးကိုစစ်လို့ရှိနေတူတူချက်လာလို့တူတက်ချက်ကျွန်တော်တွေ့ရတာလေဆင်းဖြစ်နေတယ်စစ်ဒါပဲတော့ဒီမျိုးဖြစ်အောင်သူစက်တာနဲ့စက်တာကောင်းကိုကျုပ်ပြန်ကိုပြန်တိုင်းဝင်နေပြရမှာဟာဘာထပ်ထွေးလို့လဲဆိုတော့တင်းနေနေလို့မှာဟိုလာဒီကြောင့်ဒီတော့ကြည့်ပြီးတော့ပါပြီးတော့ဖြစ်စီပြီးပြီးတော့ထိုင်နေလာဘာဖြစ်လို့ဆက်လာနေစီပြရတော့ကောင်းကောင်းနဲ့တွေ့တတ်ဒီအစီအစဉ်ဆက်နေနေမှာဆိုပြီးပြီးလို့လာလို့တော့မဟုတ်ဘူးကျေနပ်တော့လာလို့ဆိုတော့တောက်စားနေအဲ့တော့အဓိကလူရင်းချိုးရင်တော့ဒီဆက်အနာရှင်ဝါဒကြောင့်ဒီလိုစင်ဒီလိုဖြစ်နေစေကြတယ်ဟာဆက်အနာရှင်အဆက်ဆက်ကိုသွေးစုပ်အမြတ်ထုတ်ပါလို့တမလို့ရရအခုကျွန်ဆုပ်တဲ့တရက်လောက်တော့တမလို့ရှိတော့ဘူးကိုယ်စလုံးဝဖြတ်သိမ်းခံရပြီးတော့အဲတက်မတော်အဖြစ်ပြဖွဲ့ဝင်ပြီးဒီလိုအဆုံးဖြတ်ပါတာဖြစ်တယ်။အဲတော့တက်မတော်အဟောင်းလို့ပြောလို့ရမယ်ဖက်စစ်အာဏာရှင်လောက်မှလက်ရှိထမ်းဆောင်နေတဲ့လူတွေဟာအခုချိန်မှာအမှန်ကိုမြင်ပြီးတော့ရုံးမထွက်ဘူးခုလိုမျိုးပေါ့ကိုကကြိုးစုံနေပါလက်ကင်နဲ့ရုံးထွက်ဖို့မဆုံးဖြတ်ဘူးမြောင်းလည်းမပဲဆက်ပြီးအသက်ပေးကာကွယ်တော့မယ်ဆိုဘလို့အခြေအနေမျိုးကြုံရနေမယ်လို့ကိုချင်းစာပြီးတော့သူတို့ပြောပြလိုက်ဘလို့ကြုံရလဲသူတို့တိကျကိုပြီးတော့ဆွေးနွေးတဲ့အချိန်တိုင်းပြည်စစ်မှုရောက်ပြီးတော့ဆန်းဆန်းချက်ချင်းကြာဘူးကံကိုနောက်လို့ပြီးသားစုဝမ်းနေကြည့်ပေးရချင်းထက်ချင်းဒါတော့ကျွန်တော်ဘဝတင်နေတာဒီလိုရတာစားပါတော့ကြာအဲ့တော့စတားတွေဘယ်လိုဆုံးဖြတ်တင်တယ်နော်ဆုံးဖြတ်တင်တာကကျွန်တော်ပြောနေတိုင်းဟဲ့လားဒီလိုပဲကျင်းပါစို့ခေါင်းနဲ့ဆက်ဒါဆိုဒီလိုပြည့်ကျင်းမဲ့ကျင်းဖို့ကိုပြည့်ကျင်းမဲ့မပေးတဲ့အာနာရှင်ဘုချုပ်တွေကိုသူတို့ဘယ်လိုလုပ်တယ်စာတူတတိရှိရှိနေနော်ဒါလေးဖြစ်စံတဲ့ဖြစ်စံမှာဒါပဲဟုတ်ပါတယ်အားကားကိုတီဆိုတဲ့သစ္စာကိုဒီလိုပြောတာနော်နောက်ကိုင်ပါဘုဇုချောင်းရဘုဇုချောင်းရတာဗာမျိုးဒီပါဖြစ်တာဒါစကားကိုတက်မှတ်မှန်းမှကြားတယ်ဒီကဆက်ဆက်ပါပါဘူးအတူတူတင်တယ်ဒါကိုဒီလိုပါတယ်ဒီနေ့ကတော့ဟိုဒီဟာကိုလက်ဆောင်ပါနော်မတရားပါတက်မှတ်မှန်းမှနိုင်ငံကြီးချိန်ကြတယ်ပြန်ပြီးတော့ဟိုတော့ကတည်းကဟုတ်တယ်ဟုတ်တယ်အားလုံးကိုကုသပါတယ်အတရေအားလုံးကိုကုသပါတယ်စဉ်းစားလို့ဆိုဒီချင်းနဲ့ပြန်ကောက်ဖို့ပါတီကိုပြန်ဖို့စတန်ပါတယ်ဆက်ရှိနေတဲ့ဒီအားလုံးနော်ဒီချော့တော့ဒီချော့ပြီးတော့ဒီကတော့အရင်ဆုံးအကြောင်းလေးကိုအရင်ဆုံးတော့ပို့ဖို့အဲ့တော့ကိုโอเคဒါလေးကတော့ဘိုးနေမျိုးစိအင်တာဗျူးတဲ့ဗီဒီယိုအစအဆုံးပဲဖြစ်ပါတယ်ဗောနော်ဒါတော့အာဒီသူတို့ပြောတဲ့အရာတွေပုံမှာဒီကကျွန်တော်ရဲ့ဒီ channel ထဲမှာရှိတဲ့လူတွေလည်းဘယ်လိုမျိုးအမြင်ကြလဲဗောနော်အမြင်လေးတွေရှိတယ်ဆိုရင် comment မှာရေးသွားပေးပါဦးเนาะအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုကြမှာတွေ့ရအောင်เนาะအားလုံးပဲ God bless you all